ကျမကတော့အထူးဒေတာတေးကျမရေးဌာနမှာတာဝန်ထမ်းဆောင်နေတဲ့ဆရာမတစ်ယောက်ပဲဖြစ်ပါတယ်ရှင်။အခုချိန်ကနေရာဒီကနေမိုးရာဒီတို့ကူးပြောင်းလာပြီးဖြစ်တဲ့အတွက်ကြောင့်မိုးရာဒီမှာဖြစ်များတဲ့သွေးလွန်တုပ်ကွေးယောဂါကိုကျမတို့အထူးဒေတာတေးကျမရေးဌာနမှာမျှဝေပေးသွားမှာဖြစ်ပါတယ်ရှင်။သွေးလွန်တုပ်ကွေးယောဂါကတော့ချင်းကိုက်ခံရခြင်းမှာဖြစ်ပေါ်လာတဲ့ယောဂါမျိုးဖြစ်ပါတယ်။ virus ပိုးကိုတည်ဆောင်လာတဲ့ AD လို့ခေါ်တဲ့ချင်းကြားမှာကိုက်ခံခြင်းကြောင့်ပဲသွေးလွန်တုပ်ကွေးယောဂါကဖြစ်ပွားခြင်းဖြစ်ပြီပေါ့နော်။သွေးလွန်တုပ်ကွေးယောဂါကအချိန်မီနေရမီလည်းဖြစ်တတ်တယ်အသက်အရွယ်မီလည်းဖြစ်တတ်တယ်ပေါ့နော်အထူးသဖြင့်အသက်15နှစ်အောက်ကလေးတွေမှာပို၍ဖြစ်များပါတယ်နေရမီရာသီဥတုပြီးဖြစ်ပွားတတ်ပြီးမိုးရာသီမှာလည်းအဖြစ်များသောယောဂမျိုးဖြစ်ပါတယ်သွေးလွန်တုပ်ကွေးယောဂလက္ခဏာတွေကတော့အဖျားကြီးမယ်ကြက်သားအဆစ်မြစ်တွေနာကျင်မယ်ပြင်းထန်စွာခေါင်းကိုက်မယ်ပြုတ်မယ်အမ်းမယ်မျက်လုံးနောက်ပိုင်းတွေနာကျင်မယ်ခန္ဓာကိုယ်မှာအဆက်ပြောက်တွေဖြစ်ပေါ်လာခြင်းတို့ပဲဖြစ်ပါတယ်လက္ခဏာဖြစ်ပွားသည့်အချိန်ကတော့2ရက်ကနေ9ရက်အတွင်းပဲဖြစ်ပါတယ်။အချို့သောယောဂလက္ခဏာတွေက3ရက်ကနေ9ရက်အတွင်းရုတ်တရက်အဖျားကျဆင်းလာပြီးသွေးလန်းသည့်လက္ခဏာများဖြစ်ပေါ်လာရင်တော့အသက်အန္တရာယ်ဆိုရင်ရပါတယ်ရှင်။တတိထားဆင်ခြင်ရမည့်သွေးလန်းသည့်ယောဂလက္ခဏာများကတော့ပြင်းထန်စွာဗိုက်အောက်မယ်မကြာခဏအံ့မယ်အညိုရောင်နေအံ့မယ်အသက်ရှူရီမြန်မယ်တဖုံးသွေးယူတာဖြစ်ပေါ်မယ်မောပန်းလွယ်မယ်ကနာမငြိမ်များဖြစ်ပေါ်လာပြီဆိုရင်တော့သွေးလန်းသည့်ယောဂလက္ခဏာများပဲဖြစ်ပါတယ်။ဤသို့ဖြစ်ပေါ်လာပြီဆိုရင်တော့နီးစပ်ရာဆေးရုံဆေးခန်းတွေကိုတွားရောက်ပြသကူတာဖို့လိုအပ်ပါတယ်။သွေးလွန်တုပ်ကွေးကာကွယ်နှိမ်နင်းရေးလုပ်ငန်းတွေကိုလုပ်ကိုင်ရမှာချင်းကောင်ပြစ်မှနှိမ်နင်းခြင်းထက်ပိုးလောက်လန်းဘဝမှာနှိမ်နင်းခြင်းကပို၍ထိရောက်စေနိုင်ပါတယ်။ဤသို့လုပ်ငန်းတွေကိုလုပ်တဲ့နေရာမှာတရက်ကွက်လုံးရွာလုံးကျွတ်ပြည်သူလူထုအားလုံးပူးပေါင်းဆောင်ရွက်မှသာပုံမှုအောင်မြင်နိုင်မှာပဲဖြစ်ပါတယ်။ကာကွယ်နှိမ်နင်းရေးလုပ်ငန်းတွေကတော့ဖုံးတော်လဲစစ်ဆိုတဲ့ပိုးလောက်လန်းများနှိမ်နင်းခြင်းအဘိတ်လို့ခေါ်တဲ့ပိုးလောက်လန်းသိစေနိုင်တဲ့ဆေးများခတ်ခြင်းပိုးလောက်လန်းစားငါးများကိုမလဲမသွန်တဲ့ရေကန်တွေရေစီတွေမှာမွေးမြူခြင်းတို့ပဲဖြစ်ပါရှင်။ယောဂကာကွယ်ရန်နည်းလမ်းတွေကတော့ရေစီရေကန်ရေအိုးတွေကိုလုံခြုံစွာဖုံးအပ်ရမယ်။ရေစီရေအိုးရေခွက်တွေကိုတေချာစွာတိုက်ချွတ်စေကြော၍တစ်ပတ်တစ်ချိန်တွန်းပေးရမယ်။ပန်းဝူးတွေကိုတစ်ပတ်တစ်ချိန်ရေလဲရမယ်။ရေထက်လျင်ရေကိုစစ်၍အသုံးပြုရမယ်။ရေကန်အုတ်ကန်တွေအတွင်း၌အဘိတ်လို့ခေါ်တဲ့ပိုးလောက်လန်းတေစေတဲ့ဆေးရည်ကိုခတ်ပေးရမယ်။ကြောင်အိမ်နေရှိခွက်များကိုစားဓာတ်ဆီဒီဇယ်အင်ဂျင်ဝိုင်အဟောင်းတွေကိုလောင်းထည့်ပေးရမည်။နေရာအချိန်မရွေးချင်အောင်ထောင်အပ်ရမည်။မိုးရေတင်ကြံနိုင်သည့်ပစ္စည်းဟောင်းတွေကိုမြေကြီးပေါ်မှာစနစ်တကျမြုပ်နှံရမည်။ချင်းမခိုအောင်စေရန်အလင်းရောင်ရသောဂရင်းပေါက်များကိုဖွင့်ပေးရမည်။ချင်းမခိုအောင်နိုင်ရန်အိမ်တွင်းအိမ်ပြင်ကိုရှင်းလင်းရမည်။ရေကန်တွေမှာပိုးလောက်လန်းစားငါးများကိုထည့်သွင်းမှုယူရမည်။ပိုးလောက်လန်းသိစေတဲ့ဆေးရာဆိုရင်ပိုးလောက်လန်းကိုလာသိစေနိုင်ခြင်းဖြစ်ပါတယ်။ခြားသက်ရှိသဘာဝများကိုဘေးဥပတ်အနေနဲ့ဖြစ်စေပါဘူး။ပိုးလောက်လန်းသိစေသောဆေးခတ်ပြီးတဲ့ရေကိုလည်းတောက်သုံးရည်ဖြစ်အသုံးပြုနိုင်ပါတယ်။ကောင်းဆေးရည်ထည့်ပြီးတဲ့ပစ္စည်းများကိုလည်းမသွန်ပြုတ်ရနဲ့လည်းဆက်လက်အသုံးပြုရပါတယ်။ဆေးခတ်ခြင်းဒီဆေးမှုတ်ခြင်းတဲ့လူတွေပို၍အန္တရာယ်ကင်းစေနိုင်ပါတယ်ရှင်။တစ်ချိန်ဆေးခတ်ထားလျင်3လအထိတာရှိခံပါတယ်။ကျမတို့အထူးဒေသတဲ့ကျန်းမာရေးဌာနကမှာကြားချင်တာကတော့အခုအချိန်ဟာသွေးလွန်တုပ်ကွေးယောဂအဖြစ်များသည့်အချိန်ဖြစ်တဲ့အတွက်ကြောင့်အထက်ပါပြောကြားရတဲ့အကြောင်းအရာများကိုပြည်သူလူထုအနေဖြင့်လိုက်နာဆောင်ရွက်ကြဖို့တိုက်တွန်းချင်ပါတယ်ရှင်။